ဒီနေ့ကတော့ YGQ AMA Asian Center မှာသူတို့အစ်စ် YGQ အစ်စ်လုပ်နေတဲ့ project လေးကိုကျွန်တော်လာလေ့လာပါတော့အာဘာ project လဲဆိုတော့အကုန်လုံးသိမှာပါမာလာရှန်ကောနဲ့မာလာမောက်ဆိုင်ပေါ့နော် YGQ ဆိုတော့အကုန်လုံး JO လို့ပဲတည်တာဒါပေမဲ့သူတို့အခုမာလာရှန်ကောတွေမောက်ဆိုင်တွေလည်းသူတို့လုပ်နေပြီပေါ့နော်အဲ့ဒါလေးသွားလေ့လာမယ်ဘယ်လိုမျိုးလဲဆိုတော့မသိသေးဘူးမကြည့်ဘူးကျွန်တော်ဈေးနှုန်းမပြောဘူးနော်သူတို့မောက်ဆိုင်နဲ့မာလာရှန်ကောအရန်ဈေးသက်တာအရန်ဈေးသက်တာဗျာအဲ့တော့ကျွန်တော်တို့ Michael Yo Abe Asia Center ကိတ်ချင်ပေါ့နော်။ဟုတ်ကြရော။မင်္ဂလာပါ။ဟုတ်ပါဗျာ။မလာရှန်ကိုလောက်တာကိုလား။ကိုကြော်ကြော်လေးပေါ့နော်။အဲ့ Michael Yo မှာကြောက်ဘလို့တာဝေယူထားလဲ။ဟာရှက်နဲ့တာဝေယူထားပါ။ဟုတ်။အာဒီနေ့ဟို product အသေးဒီမှာလောက်တယ်လို့ပြောရပေါ့နော်။အားလေးနည်းနည်းပြောပြပေးပါလား။ပါလေး။မလာမောက်ဆိုင်နဲ့မလာရှန်ကိုနော်။ Okay ။အဲ့တော့ကြော်ကြော်လွင်နော်။ဟုတ်ကဲ့ပါ။အဲ့ကိုကြော်ကြော်လွင်ဖြစ်ပါရဲ့ Michael Yo မှာတော့ဒါပါညာ။အချက်ပြုတ်ပိုင်းပေါ့နော်။အချိုင်းနီးစားအဓိကချိုင်းနီးပိုင်းချုပ်လောက်ရမှာပေါ့ဘယ်ကကျိုးပန်းမှာမပါဘူးမပါဘူးโอเคအော်ကိုကျော်လင်းရဲ့မာချောင်းကိုကျွန်တော်လေ့လာလိုက်ကြရအောင်โอเคWikiGo ရဲ့အထူးစပက်ရှယ်မာလာရှန်ကောပေါ့နော်ဒါကတော့မောက်ဆိုင်နှစ်ခုကတော့တိတ်မကွာဘူးဟိုဒါကတော့အရေးမပါဘူးဒါအရေးပါအဲ့လိုမျိုးပဲကွာပါ ingredient တော်တော်များများတော့အတူတူပဲအရသာတော့ခုမှစားကြည့်ရမှာကျွန်တော်လုံးဝမစားဘူးတည်း WikiGo မာလာရှန်ကောရနေတယ်ဆိုလို့ကျွန်တော်လာစားကြည့်ရဟိုဒါပေမဲ့ဒီမာလာရှန်ကောကတော့ကျွန်တော်တခြားမာလာရှန်ကောတွေစိုင်းပုံစံနေမျိုးပြားတည်ရမလားကိုကြိုက်တာကိုရွေးထည့်ပါနေအဲ့လိုမျိုးတော့သွားမှာမဟုတ်ဘူးဒီမှာအလကပုံစံမျိုးပဲဆက်မီမျိုးပုံစံမျိုးပဲသူကရောင်းတာအဲ့တော့အဲဒီပုံစံမျိုးပဲလောလောဆယ်လို့သူတို့စမှာရနိုင်နေတယ်โอเคเนาะအကြည့်လိုက်ရအောင်ပုံမှန်မလာရှန်ကိုရပုံစံမျိုးအဲ့ဒါအရင်ထုံထုံဆက်ဆက်ပြင်းပြင်းအဲ့လိုမျိုးတော့သွားမှာမဟုတ်ဘူးဒီကလူတွေရဲ့ဒီအရသာခံနိုင်တဲ့ပုံစံပေါ်မှာမူတည်ပြီးတော့ဒီ market ကနေပြီးတော့နည်းနည်း taste ပေါ်သူတို့ပုံစံသူတို့လုပ်ကြတဲ့ပုံစံမျိုးတော့ကျွန်တော်ထင်ရတယ်အရင်အထုံတာအရင်ဆက်တာမျိုးတော့ပါမှာမဟုတ်ဘူးဒါပေမဲ့မလာရှန်ကို taste ကတော့အပြည့်ရတယ်ပေါ့နော်အခုကတော့ကျွန်တော်အရင်စားကြည့်နေတဲ့မောက်ဆိုင်ပေါ့နော်ရှန်ကိုတဲ့ကျွန်တော်မောက်ဆိုင်ကိုပူကြိုက်သူတို့ရဲ့အရေးကိုမြည်ကြည့်လိုက်နည်းနည်းလေးပြောပြမှာထုံတွေအငဲနေအချင်းတွေအဲ့လိုမျိုးနည်းနည်းလေးရှော့တာအကြာဒါကျွန်တော်ထင်ရတာပေါ့နော်တေချာတော့မသိဘူးဘယ်လိုမျိုးသူတို့ပေးလုပ်ထားလဲဆိုတာသူတို့အထာတော့တကယ်ပောက်တယ်ဟုတ်ကဲ့မြေပွားကြီးရှောင်းကောမြေပွားကြီးဆိုတော့ဘာညာအကေကွေးမပါမပြ tradition နဲ့ကြည်ဦးစီကျက်အဲကျေးဇူးနော်ကျော်ကြီးရတော့ဘာညာဝိုက်ကွေးရဲ့မရှောင်းကောမြေပါပြီအဲတော့စီကျက်လေးပေါ့ဘယ်လိုလဲရပြီရပြီအဲ့လောက်โอเคဒါတော့ကျော်ဝိုက်ကွေးရဲ့ true special နာမည်ကြီးစီကျက်လေးပေါ့ပါဒါပါလေအဲ့တော့ Wagyu ရဲ့ special ဈေးပွဲပေါ့နော်
OK ဆိုတော့ဒီနေ့ကတော့ဒါကျွန်တော် Urban Asia Center မှာရှိတဲ့ WKGU မှာတို့ရဲ့အတစ်ထွက်တဲ့မာလာမောက်ဆိုင်နဲ့မာလာရှန်ကောစခဲ့တာပါဆိုတော့အာမာ WKGU ရဲ့မာလာရှန်ကောနဲ့မောက်ဆိုင်ကဒါ WKGU စိုက်ဝဲတော်မယ်မှာအခုတော့ရနိုင်ပြီဆိုတော့သွားဆောက်ဖို့ပြောချင်ပါတယ်ဈေးနှုန်းကလည်းအရင်တက်တာပေါ့ကျွန်တော်ဈေးမပြောဘူးနော်သွားဆက်ကြည့်လိုက်ဆက်ကြည့်ပြီးသွားလိုက်ပဲဘယ်လောက်လဲဆိုတော့ကျေးဇူးများတင်ပါတယ်တဒါ